သမဝိဟာရီဆရာတော်ရှင်ညာနရေးသားတဲ့ဖျားဘူးလမ်းပြကျမ်းစာအုပ်ဏိဒံအပိုင်း1စာအုပ်ဖြစ်လာရတဲ့အကြောင်းဓမ္မဝိဟာရီတို့ရဲ့အကြောင်းမှာကိစ္စကြီးငယ်ရှိတိုင်းကာလတူရှည်မီ၍လာရောက်နေထိုင်လုတ်ကင်ပေးနေတဲ့ဥထွန်းဆိုသူဥပဒကတယောက်ဟာ2024ခုနှစ်မတ်လ6ရက်နေ့ကဒီကျောင်းမှပြန်သွားတဲ့မန္တလေးလမ်းတနေရာမှာဆိုင်ကယ်အက်ဆီဒန့်ဖြစ်ပြီးသေဆုံးသွားခဲ့တယ်။အတုပအခမ်းအနားမှာရောက်လာတဲ့သူတွေကိုဝေငှပေးရန်အတွက်စာအုပ်ငယ်တအုပ်ကိုရေးပေးပါလို့ဥပဒကမှတယောက်ကတောင်းဆိုလာပါတယ်။ဒီလောက်ရတူတူအတွင်းမှာပြီးအောင်ရေးနိုင်မယ်မဟုတ်ကြောင်းပြန်ပြောတော့မပြီးခြင်းလဲနေပါရေးပေးနိုင်မယ်ဆိုရင်ရေးပေးပါတောင်းဆိုသူကအကုန်ကြခံဖြန့်ဝေခြင်းမာတယ်လို့ပြောတဲ့အတွက်ဒီစာအုပ်ကိုရေးလိုက်တာပါပဲ။စာရေးသူကမျက်စိအကောင်နေနေပြီဖြစ်တဲ့အတွက်ဒီစာအုပ်ကိုနှုတ်ကရေးပေးပြီးနှုတ်ကပြောပေးပြီးရေးလိုက်တာပါ။ဘုဒ္ဓဘာသာဝင်တွေအတွက်စာအုပ်ရေးတဲ့အကြောင်းအရာကဘုဒ္ဓဘာသာဝင်တွေအတွက်ပဲ။ဘုဒ္ဓဘာသာဝင်တွေကအတိနေနေကြလို့ပြောဖို့အရေးကြီးတဲ့အရာကလေးကိုရေးရမှာပဲ။ဒီเจ้าကဗုဒ္ဓဘာသာတွေနားလည်ဖို့ခက်လွန်းလှတာဖြစ်မယ်ဗုဒ္ဓဘာသာတွေကထေရဝါဒတွေမဟာယနတွေဝဇိယယာနတွေတန္ဒရာယာနတွေမန္ဒရာယာနတွေစသတွေဖြစ်နေကြတယ်အဲ့ဒီသူတွေကဗုဒ္ဓကိုတိကျသူတွေမဟုတ်ဘဲဖြစ်နေတယ်ဒါပေမဲ့သူတို့အားလုံးကဗုဒ္ဓဘုရားကိုဥထိတ်တည်ရှ िख ိုးမှုလုံးလုံးပြုနေကြသူများပါပဲဒီလိုဖြစ်တာကိုပြေဆိုအောင်ပြောနိုင်အကြီးအကျယ်ဆုံးစော်ကားသလိုဖြစ်เสียရှိတယ်။ဒီတော့ပြောတဲ့သူမရှိရင်မသိနိုင်မှာဖြစ်လို့ဗုဒ္ဓဘာသာအမိခံသူချင်းသိသူကပြောဖို့ပြောရမှာဖြစ်တယ်။စာရေးသူရဲ့အတိတ်တမိုင်းကြောင့်ပထမဆုံးအနေနဲ့သိသူကဗုဒ္ဓကိုဘယ်လိုပဲပုံသိတယ်လဲဆိုတာဖော်ထုတ်ပြောဖို့လိုတယ်။ပြောသူဟာဓမ္မဝိဟာရီပဲဓမ္မဝိဟာရငယ်စဉ်ကဗုဒ္ဓတိပုံဟာအခြားဗုဒ္ဓဘာသာတွေလိုပါပဲဗုဒ္ဓဟာဘဝပေါင်းအသင်ချေများစွာကဘာတွေကလည်းကဘာတွေကတည်းကဗုဒ္ဓဖြစ်ဖို့ပါရမီဖြည့်လာခဲ့သူဆိုတာမျိုးပဲဒီလိုအသိနဲ့ပဲဗုဒ္ဓကိုဒီတဘဝပဲတွေ့ဘူးသူဖြစ်เสียရှိတယ်လို့ယူဆပြီးနောင်ပွင့်မဲ့ဗုဒ္ဓဆိုတာတွေလည်းရှေးကမတွေ့ဘူးတာလို့ဖြစ်ရဖို့ကမလွဲလောက်ဘူးလို့အတွေးဖြစ်ခဲ့တယ်ဒါကြောင့်ကိုဗုဒ္ဓကိုပဲတဘဝလုံးပေးမယ်လို့ကိုရင်ဘဝမရခင်ခက်ဝေးဝေးကပဲဆုံးဖြတ်ခဲ့တယ်။ဒီဆုံးဖြတ်ချက်ဆောင်ရွက်တာကသာဒီတဘဝလုံးသာသနာအပြင်ဘက်မထွက်သူဖြစ်စေရမယ်လို့ပဲ။ဒီဆုံးဖြတ်ချက်ကိုအနှောင့်ယှက်ပေးတာကတော့အရွယ်ရောက်တဲ့အခါစိတ်ကဖောက်ပြန်ဖြစ်လာတဲ့အချက်ပဲ။ဒါကြောင့်ဒီဖောက်ပြန်ချက်ကိုရုပ်ပွားတော့ဗုဒ္ဓရှေ့မှောက်သွားပြီးမဖောက်ပြန်မှုအဋိဋ္ဌံလုတ်တာအကြောင်းအရာ၃မျိုးမကလုတ်ရတယ်။တခုမှမဖောက်ပြန်အောင်လုတ်လို့မရတဲ့အတွက်ပြန်နှုတ်ပြရစီလို့ဗုဒ္ဓထံလျှောက်ထားရတယ်။အဲ့ဒီလိုဖြစ်တော့ကိုဟာကိုကာယအဆုံးဖြတ်လုတ်ရတယ်။ဒီလိုဖောက်ပြန်တာမျိုးနဲ့ဝေးအောင်ကိုယဟန်ဘုရားနေကလေးလွတ်တဲ့အခါမှာဖောက်ပြန်ကြရနဲ့ဝေးတဲ့နေရာတော့အုပ်ထဲသွားပြီးထီးတဲ့နေမယ်လို့စိတ်ထဲတွေးမိတော့ကိုယ်စိတ်ကိုတောအုပ်တွေ့တိုင်းပွားများနေမိတယ်။နေသည်မလို့ခင်ဗုဒ္ဓစာပေကိုလေ့လာမယ်။ကိစ္စည်းတရာကိုတက်အောင်သင်မယ်။အဘိဓမ္မာကိုလည်းပေါက်အောင်လေ့လာမယ်။ဆုံးဖြတ်တဲ့အတိုင်းနှစ်ခုပေါက်တဲ့အခါပါဠိစာပေတွေကိုမြန်မာလိုပြန်လို့ရပြီဖြစ်တယ်လို့ဒါရဲ့အနက်အဓိပ္ပာယ်ကိုလည်းအဘိဓမ္မာအတိကဖော်လို့ရပြီပေါ့။ဘာဝါရတဲ့အခါနေသည်လွတ်ပြီးမို့တောကိုစထွက်ပြီ။တော်ထွက်ရင်စိတ်ထိန်မှုကြိုးစားတော်တဲ့ရောက်တဲ့အခါတရားတော်မကျင့်ပါကိုဖောက်ပြန်စရာတွေနဲ့ဝေးရာရောက်သူယဟန်တမနအဖြစ်ပဲနေပါလေတရားကျင့်တာကတရားရဖို့ပဲကိုကအခုမှတရားပေးနိုင်သူဖြစ်တဲ့ဗုဒ္ဓဆိုသူထံကိုပေးအပ်ဘူးသူဖြစ်လို့တရားရသူအဖြစ်နဲ့အလွန်ဝေးမယ်လို့အသည့်ဖြစ်နေလို့ပဲတော်တဲ့နေရတာကတော့အလွန်ပျော်ပါလေရက်တွေများလာတော့အတိတ်တခုဝင်လာတယ်။ငါမှရှိတာကိုလည်းရှိတယ်စိတ်လည်းရှိတယ်။အခုတော့တော်ရဲနေတာကိုကတော့အပြည့်နေတယ်စိတ်ကတော့အပြည့်မနေဘူး။အဲ့ဒါဟာမဖြစ်သင့်ဘူး။
အဲ့ဒီတော့စိတ်ကိုဘလို့မှတော့ကနေအလေမသွားဘူးကြိုးစားရလိမ့်မယ်လို့အသိဝင်တာပါစိတ်ကိုကိုနေဘူးတဲ့နေရာကိုနေဘူးတဲ့သူတွေနဲ့တွားမတွေ့အောင်ထိရလိမ့်မယ်လို့ဆုံးဖြတ်လိုက်တယ်မရတော့စိတ်ကိုကိုနဲ့ကတ်နေအောင်ကြိုးစားတာပဲငယ်ရိတ်မှနေဖို့လည်းပါတယ်နှာခေါင်းမှနေဖို့လည်းပါတယ်ပခုံးနှစ်ဖက်တစ်ဖက်ဖက်မှနေဖို့လည်းပါတယ်ရင်ဘက်မှနေဖို့လည်းပါတယ်ဘယ်နေရာမှဖြစ်ဖြစ်ထားထားရင်ကနေထားတဲ့နေရာကရုံးမထွက်တာလို့မရှိတာတွေ့ရတယ်။အေးဒီလိုဖြစ်တာမသိမြတ်ဘူး။ဘာကြောင့်လဲလို့သုံးသက်တဲ့အခါလုံးလအားနေလို့ပဲ။ဒါကအပြင်းအားကြီးလို့ပဲ။အဲ့ဒါကလည်းအိတ်ချင်ငိုက်မိတာပဲ။ဒါကိုတော့လွတ်ထားလို့မဖြစ်ဘူး။ဒါတွေမဖြစ်အောင်ဒဏ်ပေးရမှာပဲ။အိတ်ကိုမအိတ်နဲ့ထိုင်လာရင်ထလာရင်တွားလာရင်အဲ့ဒါနဲ့ပဲနေလို့ကိုယ့်ကိုယ်ကိုဒဏ်ပေးလိုက်တယ်။ရတရပတ်နင်းငယ်ကြလာတော့လူကပန်းလာတယ်နေလို့ထိုင်လို့အကောင်းနေလာတယ်စားလို့လည်းဒီလိုပဲအဲ့ဒီတော့ပင်ပန်းလိုက်တာလို့ထင်လာတယ်အကျိုးဖြစ်နေစိတ်ကတော့ထားတဲ့နေရာမှာထားသူကထားနေတော့ဘဲမှမရွေ့ဘူးမရွေ့တော့ထားပြီးပြီဆိုပြီးလွတ်ကြည့်တယ်စိတ်ကထားတဲ့နေရာမှာမရှိဘူးလို့သိပြန်တယ်စိတ်ထင်းလို့အကျိုးမများတာတွေ့ဒီတော့အတွေ့တစ်ခုဝင်လာတယ်လုတ်ရတာကညံ့ညံ့ဖြစ်တာကနည်းနည်းဖြစ်နေတယ်။လုတ်တာကအာထုတ်တာဖြစ်တာကအကျိုးရတာပဲ။အကျိုးကနည်းအလုတ်ကများတယ်ဆိုရင်ရှုံးတာပဲ။ရှုံးမှန်းသိတဲ့အလုတ်ဆိုရင်လုတ်တာကလူနှုံလူအဖြစ်လိမ့်မယ်။ဒီတော့ဒီလုတ်တော်ပါတော့လူတန်ပေးတာကိုဖြီလိုက်တယ်။အိတ်ချင်အိတ်ထချင်ထထိုင်ချင်ထိုင်သွားချင်သွားလို့ဆုံးဖြတ်လိုက်တယ်။ဒီတော့စိတ်ကလွတ်လပ်သွားပြီပေါ့။ကဲဘယ်လိုလုပ်ချင်တယ်လဲလို့မေးတော့အခုလိုပဲထိုင်နေကြတယ်လို့အဖြေထွက်တယ်။ညမောင်လဲထိုင်နေရတာမအိပ်သေးပဲစိတ်ကူးတစ်ခုဝင်လာတယ်။ရွှေတကုံကြီးပေါ်လာတယ်။နောက်တော့အဲ့ဒီရွှေတကုံကြီးပျောက်သွားတယ်။အဲ့ဒါဖြစ်ပြီးတာနဲ့တပြိုင်နဲ့ကိုယ်စိတ်ကိုပြန်ဝေဖန်မိလာတယ်။ရွှေတကုံကြီးဆက်ဖြစ်တာလဲသိတယ်။မြင်နေတာလဲသိတယ်။မရှိတော့တာလဲသိတယ်။အော်ဒါအရင်တုန်းကလည်းစိတ်ကူးမိတိုင်းဒီလိုကြီးဖြစ်ရမှာပါပဲစဖြစ်တာလည်းမသိပါဘူးမြင်တာလည်းမသိပါဘူးပြက်သွားတာလည်းမသိပါဘူးတစ်ခုတိုင်းအဲ့လိုအတိုင်းကြီးလို့ပဲဒီတော့ဒီလိုသိတာဟာစိတ်ရဲ့ဥပတ္တိပင်တွေပဲလို့ပဲစိတ်မဖြစ်တာကိုသဘောကျမိအဲ့ဒီလိုမျိုးသိပြီးနောက်ဘာအတိမှမဖြစ်ပဲရက်သွားတယ်အဲ့ဒါလိုရက်သွားတာမျိုးကရှေးခါကဖြစ်မှာပါပဲစိတ်ဆိုတာရက်လို့ရတယ်လို့တောင်မသိဘူးတာပဲစိတ်ဖြစ်တာကိုသိတာလဲဘာအသုံးကျတယ်လို့မသိပါဘူးစိတ်တည်တာနဲ့ပြက်တာကိုလဲဘာအသုံးကျတယ်လို့မသိပါဘူးစိတ်မဖြစ်ပဲနေတာသိတာကတော့အသုံးမကျတာမဖြစ်နိုင်ဘူးအသုံးချလို့ရလိမ့်မယ်လို့စိတ်ကိုကိုယ်နဲ့အတူတူရှိနေဖို့သုံးရင်ဒါကရနိုင်တယ်စိတ်ကဘဲမှမသွားဘူးပေါ့အဲ့ဒီလိုစိတ်မရှိအောင်လုပ်လို့ရှိရင်ဖြစ်ရောဖြစ်သေးရဲ့လားလို့ထပ်လို့ကြည့်အောင်ပါပဲဆိုပြီးစိတ်မဖြစ်တာစီရောက်အောင်ရှာဖွေလိုက်တယ်။စိတ်မဖြစ်တာစီရောက်သွားတယ်။အဲ့ဒါကတော့ကိုတော့ကြောင်းမှာစိတ်ရောကိုပါနေဖို့အောင်မြင်ချက်ပဲဆိုပြီးအလွန်ပြေဝသွားတယ်။ဘာအယုံမှမရှိတဲ့အတ္တိစိတ်ဟာဘာမှမရှိတဲ့စိတ်ပဲပေါ့။အဲ့ဒီစိတ်ဟာငါတကူလုံးတသက်တာတော့ကြောင်းနေဖို့အတွက်လုံးကြုံတက်စင်နဲ့လှိုင်ကူကြီးတစ်ခုကိုရလိုက်တယ်လို့ပဲလို့မြင်မိတယ်။ဘယ်လိုကြောက်စရာကြိုက်စရာရန်သူမျိုးကမှမချိုးဖြတ်နိုင်တဲ့နေရာလို့ထင်မြင်လာတာပဲ။တစ်တလုံးတော်တဲ့နေကိုလုံလောက်မှုရပြီလို့ပဲ။တစ်ခါလောက်မြင်ရပြီးသွားတဲ့နောက်ကိုစိတ်ဟာကိုနဲ့ပဲအတူရှိနေတယ်။ကိုရေတောက်မယ်ဆိုစိတ်ကလည်းရေတောက်သွားတာပဲ။ကိုကစင်ကြံသွားရင်လည်းစိတ်ကလည်းစင်ကြံသွားတာပဲ။အဲ့ဒီလိုရက်များလာတဲ့အခါတော်ရဲမှာသာသနာဝင်နှန်းအလို့ဘာမှလုပ်เสียမရှိတဲ့လုပ်သူလည်းမဟုတ်တဲ့သူဖြစ်နေပြီလားလို့အတွေးကဝင်လာပြန်တယ်။ကိုကသာသနာဝင်နှန်းအဖြစ်ကိုဗုဒ္ဓဘုရားထံပေးရတဲ့လုပ်သူလို့သိနေတယ်။ဘာမှလည်းမလုပ်သူဖြစ်နေတယ်။အဲ့ဒါဘယ်လိုလုပ်မလဲပေါ့။ပရိစိတ်ကြည့်ပြန်ကိုငယ်စဉ်ကကိုဆရာကပရိစိတ်ဖို့32လုံးရှိတဲ့ပရိကလေးတတိယပြီး32ကောသတာကိုပွားများတဲ့တာဝန်ကိုယူရမလားလို့စိတ်ဖြစ်လာတယ်။ရွတ်ကြည့်လိုက်တော့လေ
Gita, Loma, Naka, Danda, Daso, Mandan, Song, Ti, Yare, Subi, Dale, Tadana, Dawin, Tana, Subi, Yuji, Tongli, Yellow, Yulado, Abin, Baga, Gota, Darido, Nepo, Vaye, Mamiare, Gota, Dario, Matibu, Hadayan, Yaganan, Sashi, Nalongu, Dejiru, Sodu, Deru, Jaro, Kugale, Miara, Mahodo, Sakalome, Junira, Adi, Ada, Chipare, Dio Dadi Bualu do Mepipavu, so we knocked her Boazia Shayade. A Chow Yin was sent in Boamia Titian. Many of my boabe witty dandy, you packet it. Sawin the evil sent in our room, a cool sent in the Gamalalu and Nagi poor deed. Nepolu Matida Lu Mashida Tiavi. Dari sent in Boamia made look so shall like it. ติงงั้นกูป้อมย่าดาสู่ยิปริติงคาโยนี่ต้อสู่พี่รอโยนี่ต้อกูติ่นต้ออจองอาภิหลุปาดาเปลี่ยนแก่ย่าดาสู่รอชีคากะติ่นต้อสู่ราปาแม้นไม่ติดอูโยนี่ต้อเยอะนักกะติ่นต้อมะปาบาอูอจองสู่ราเวสิบาเรหลุตีลาเรติงงั้นติงงั้นหุดาเยสินจินยะเมอจองหาติงงั้นบ้าจองเวียดะเลหลุเวเพียมาบ่อะแปนก็รอติ่นไม่ติ่นสู่ราแท้ต้วนเสียมะหลุเรสกาเวบ่อ ติงงั้นวุฒามาอาจารย์สิบาเรวิยาจีนเยสินจินเนี่ยอาจารย์ปะเจ็มมาอติลิ้นปานีราเวอีรากาเวบุวุฒาลาปูรากาเวบุวุฒาลาแม่ดีฉินนี่ไก่ดากาเวบุวุฒาลาซะสิราลีบาเวดาริยาติงงั้นวิยาจีนเยอาจารย์ลีบาเวดีอาจารย์ลีโกสินจินบุติลาโรกูติงงั้นวุฒากะอปูกาเวบุลาเออเอกาเวบุลาแม่ฉินกาเวบุลา ติงงั้นวุฒาโรติงงั้นวุฒาบาเวอปูเรตวายิอปูกาเวบุเอเอเรตวายิเอเอกาเวบุฉินยิงไก่ตาเพียงฉินยิงกาเวบุสินจินเสียรีก็โรดีติงงั้นวุฒามาอเนศีนี่โรราเวถ้าจ้าวเอริสินจินนาหาเฉิงเมยุสินจินโรราเวสวนมาแลดีไดเมจ้องเอียเอียแลดีไดเมสีวาแลดีไดเมเอริโรสินจินนาก็อเฉิงปิสินจินนาผิดตวาเร สิ่งที่น่าไม่ใช่เลยเชิงลุ่มไม่ใช่หรอกบ่ถ้าป้อมยาละละแต่จะลาหรอกตีรีก็เปล่าละเปล่าจ้าก็บาลลุ่มบาจังลุ่มดาเลลุ่มลุยยาจีจะเอาเงินที่ลาละบ่ไอ้ลุ่มที่ลาหรอกจะหาข้อมูลเนี่ยตีละป้อมยาจะที่เดือดลุ่มตีละเลยตาตีละเลยสุดหรอกยิ่งเสียแต่ในที่ตาตีละสุดหรอกตาบาลลุ่มที่ละ ดีดีอาซาบีแต่ช้าดีลาวีพิเตปาดีมอคาตัมราดีลาเอ็งดีดีอาตัมราดีลาอาซีว่าปารีตุดีดีลาดาวิวตีเปล่าละนักกูก็ไม่ตีเลยตีเนี่ยไม่จูเลยตีดีไปจีโร่เอร่ารีก็เลวเลยนักตีลุลุยาราวีจีพิลาเลยดาวิก็เลยเชิงดีตีเนี่ยยาราวีพิลาเลยแต่เจ้าดีเสียวิวสุยตีแข็งยาราเนี่ยลุบีตีราสุลุไม่ตีโรราเว สิ่งที่ไม่ใช่จริงพี่สิ่งที่ไม่ใช่ดาราเลยตัวเด็กพี่ว่าอะไรเบลูเลสุดหรอสิ่งที่ขยันเลยอยากรู้ไม่ใช่อะไรพี่ตีอะไรเบลูวิทาร์ติงงั้นกูไม่ใช่ติงงั้นรู้เบลูไม่ใช่อะไรสุดหรออาจารย์ชีเบงก็ติงงั้นละอาพ่อชีเบงก็ติงงั้นละดีรู้เรื่องหัวโตติงงั้นสุดหรอชีมหัวตาเบลูพี่ละ ไอ้ลูกเวดจ้าจ้าอยากได้เวสิไปมาป่าเวสู้พี่นี่รอสู้กันไม่ใช่ผู้พี่ลาเลยไม่ใช่รอไอ้ลูกสู้สิไม่ใช่ลาลาบ่ไอ้ลูกพี่ลาโรเจ้าเสียสู้ใจเสียสู้ทารีวูเจ้าลูเลยไม่อยากใจลูเลยไม่อยากพี่ลาลาเวไอ้ลูกพี่ลาโรอันเจ้าใจลูไม่ใช่อาศัยเจ้าแม่ไม่ดีเจ้าหนีละเชิงวิจารลาโรกูกูกูเล่นเล่นดูมีอาพี่ปีลาลูด้วยเวรลาเลย จ้าลาโรเอริลูพิดาหาเตียยาลามียาลาลูทิมพิลาเตียยาลาสุยเอราอดีปาพิดดีเดเลเอราเลตุยลูมียาวดาเวพิมาทิมายเอลูตงตัมมีเอริตงตัมเชกูตีปิลูมียาวบาจังเลสุโรเตียยาดูพิพุเตียอาทุจายาเรลูตีนีรากะกูเลเตียอามทุเบียราสุยกูอลุมลุเบียเรเปสังกูตงไนเนเปสังมะโคเป งูไม่เป็นสัตว์ลุตีนิดลูกูอ้ามทุกเพียรเลยเตียก็กูเตียมหกูบ่กูยังนี่ละก็เตียมหกยิ่งไปยังนี่ละเลือดเปลี่ยนวิสโตรนาเปลี่ยนเนี่ยเอร่าเลือดเปลี่ยนไม่เป็นไหน
ီတော့ရတာလဲလှုပ်ချင်ရတာမဟုတ်ဘူးလို့လဲထင်အဲ့ဒီနှစ်ခုကိုအပြေမထုတ်နိုင်ဘူးကြာလာတဲ့အခါအပြေတစ်ခုတွေ့လာတယ်အဲ့ဒါကအခြားတရားရကြတဲ့သူတွေဆိုတာရှောင်မလွတ်အောင်ရှိနေတာကိုသူတို့စီသွားပြီးသူတို့ရတာတွေနာဖို့ပဲသူတို့ကအားထုတ်လို့ရတာကိုကအားမထုတ်ပဲရတာဘာတူတယ်လဲဘာချားတယ်လဲနှိုင်းရှင်ကြည့်ဖို့ပေါ့တရားရတဲ့ဆိုသူတွေကိုမေးမြန်းဒါအတွက်ကိုတော်ကြောင်းကထလာရဲ့ပြီခေါင်ကြတဲ့သူတွေစီသူတို့ရတဲ့တရားနာကြဖို့တောင်းဆိုတော့သူတို့ပြောကြချက်တွေဟာတဦးနဲ့တဦးမတူတယ်လို့ရှိပေမဲ့တူတယ်လို့လည်းဖြစ်တာသိရတယ်။ဒီတော့ကိုကဘာမှမလုပ်ခဲနဲ့ရောက်တာနဲ့သူတို့ရောက်တာလည်းဒီလိုပဲ။သူတို့ကဘယ်လမ်းလျှောက်လို့ရောက်တာလဲ။ကိုကလည်းဘယ်လမ်းလျှောက်လို့ရောက်တာလဲ။သူတို့ရောက်တာကဘယ်လမ်းလို့ကိုမသိပေမဲ့ကိုလမ်းကတော့ဘယ်လမ်းလျှောက်ခဲ့လို့ဆိုတာကိုပြန်စင်ချင်မြင်မှာပဲ။ဒီတော့သူတို့စီလိလာတာတော်ပြီ။ကိုတော်ကြောင့်ကိုပြန်မယ်။ကိုလျှောက်တဲ့လမ်းကိုပြန်ဆင်ခြင်းမယ်လို့ပဲကိုကြောင်ပြန်ရောက်တဲ့အခါမင်းတိတာပါလေအဲ့ဒီတိတာဖြစ်တာကဘာလို့လို့လဲဒါစိတ်မှမရှိတာကိုကြိုက်လို့ဘာမှမရှိတာစီရောက်တာပဲအဲ့ဒါကိုပွားတော့အကုန်လုံးဘာမှမရှိမှန်တိသွားတာပဲအဲ့လိုတိတာကဘာလဲဘာအာယုံမှမဟုတ်ဘူးလို့ထင်လို့တော့မဖြစ်ဘူးမရှိတာမှန်တိတာဟာသူ့ဟာသူတိလို့မရဘူးတိရမှန်သမျှတိเสียဖြစ်တဲ့အာယုံမရှိပဲတိတယ်လို့ဖြစ်လို့မရလို့ပဲဒီလိုဆိုရင်အဲ့ဒီတိတာကဘာကိုတိတာလဲဘာမှမရှိတာကိုတိတာပဲဘာမှမရှိတာကအာယုံမဟုတ်ဘူးဆိုရင်တိတယ်ဆိုတဲ့အတိစိတ်ကဖြစ်လို့မရဘူးအဲ့ဒါဆိုရင်မတိဘူးပဲဖြစ်မှာပေါ့အဲ့ဒါလို့မဖြစ်ပဲတိရဲဆိုတော့ဘာမှမရှိတာကလည်းအာယုံဖြစ်လို့ပဲအဲ့ဒီအာယုံကိုကိုတိဘူးတဲ့အာယုံတွေနဲ့တွင်းလို့မရပေမဲ့မတိဘူးတဲ့အာယုံတွေကိုရောက်အောင်တွင်းရမှာပဲဆိုတဲ့အသည့်နဲ့ကြိုးစားတွင်းကြည့်တော့ကောင်းကင်ကြီးကအာယုံပဲအဲ့ဒီအာယုံဟာပါဠိလိုခေါ်ကြည့်ရင်အာကာသကြီးပဲအာကာသအာယုံအာကာသဟာအစင်းအတန်အနက်အရသာအတွေ့အာယုံနဲ့အဲ့ဒီအာယုံတွေကိုတိတဲ့စိတ်ရဲ့အမျိုးမျိုးအဲ့ဒါတွေကလွတ်တဲ့အဲ့ဒီအာယုံတွေကိုတိတဲ့စိတ်ရဲ့အမျိုးမျိုးတွေးတဲ့အာယုံဖြစ်တဲ့ဓမ္မယုံအဲ့ဒီအာယုံတွေမှာဘာမှမရှိတာဆိုတဲ့အာကာသပါနိုင်သလားမပါနိုင်ဘူးလားဒါပါနိုင်တာပဲလို့အဲ့ဒီအာယုံဟာဘာမှမရှိတဲ့အာယုံပဲအဲ့ဒီဘာမှမရှိတဲ့အာယုံဟာအာကာသအာယုံပဲအဲ့ဒီအာကာသအာယုံကဘာမှမရှိဘူးလို့သိတာပဲဘာမှမရှိဘူးဆိုတာကာလပမာဏလည်းမရှိဘူးဌာနပမာဏလည်းမရှိဘူးပယောဂပမာဏလည်းမရှိဘူးအဲ့ဒါအာကာသပဲဒါကြောင့်ဘာမှမရှိဘူးအပြောခံရတဲ့အာယုံဖြစ်တာပဲအဲ့ဒီအာယုံကိုသိတဲ့စိတ်ဟာအာကာသစိတ်ပဲအာကာသစိတ်ဆိုတာရှိဘူးတာပဲလို့သတိရတာပဲအဲ့ဒီစိတ်ဟာအာကာသနင်းစာယတနာစိတ်ပဲဒီစိတ်ကိုသကလုံးဖြစ်နေရွတ်ခဲ့ရတာကတော့ထောင်ကောင်းချီရှိလိမ့်မယ်စကားအနက်ကတော့အခုမှသိတာပဲဒါကိုစက်ဝေဖန်ကြည့်တဲ့အခါစသိတာကကံစိတ်ဖြစ်လိမ့်မယ်အာကာသနင်းစာယတနာအယူပါကုတ္တောဒီစိတ်ကိုအချိန်ချင်းအထက်ထက်အသိဖြစ်တာကတော့အာကာသနင်းစာယတနာအယူပါဝိဘတ်စိတ်ဖြစ်မှာပေါ့ဝိဘတ်စိတ်ကံနဲ့ဝိဘတ်ခွဲပြီးအနက်သိတာပဲအခုမှဖြစ်မယ်အရင်ကတော့စာသိတာပဲကံဆိုတာကံပဲဝိဘတ်ဆိုတာဝိဘတ်ပဲလို့မသိပါဘူးအခုလိုခွဲသိတဲ့အခါကျတော့ဝိဘတ်စိတ်ငါဖြစ်လို့ရကောင်းလို့လားအတွေးပေါ်လာပြန်တယ်ဒီစိတ်ကကိစ္စ၃ခုပဲတက်တဲ့စိတ်ပဲပရိတ်တရေကိစ္စဘဝင်ကိစ္စသုတိကိစ္စလို့ပေါ့ပရိတ်တရေကိစ္စဆိုတာအဲ့ဒီစိတ်ဖြစ်တဲ့တတဝါရဲ့အစဆုံးဖြစ်ရတဲ့စိတ်ပေါ့နောက်ဖြစ်တာတွေဟာဘဝင်စိတ်နောက်ဆုံးဖြစ်တာကသုတိစိတ်ပေါ့အခုငါမှဒီစိတ်ဖြစ်တယ်ဆိုရင်ငါဘဝအစဆုံးလုံးကဒီစိတ်ဖြစ်ခဲ့လို့လားငါဘဝအစဆုံးဆိုတာကလေငါအမေပိုက်ထဲမှာအစဆုံးငါအဖြစ်ဖြစ်တဲ့သူလို့သိခဲ့တာပဲအဲ့ဒါကိုဇာတိဆိုပြီးတော့သိခဲ့လို့ပေါ့ဒီတော့ဒီစိတ်ကငါမှမဖြစ်နိုင်တဲ့စိတ်လို့သိတာပဲဒါပေမဲ့ဒီစိတ်ရဲ့ကံဖြစ်ကိုသိတော့ကံဖြစ်ဆိုတာကလေဇောစိတ်ပဲအဲ့ဒီကံကလေဖြစ်တာခုနှစ်ခါထက်မပိုဘူးနောက်ဖြစ်တာတွေကြတော့အဲ့ဒီစိတ်ရဲ့ဝိပက်နဲ့ဘဝင်တွေပဲဇောနဲ့ဘဝင်ကိုငယ်တုန်းကသိခဲ့တာကဇောနောက်ကဘဝင်ဟာခုဖြစ်တဲ့ကံရဲ့ဝိပက်မဟုတ်ပဲဒ
地图没没给啊，比别的干女也不为女路呗。哎，俺说了，啥电脑不挖个的呀？那么看得开不？那对么家路呗？那对个，路地要过七年啊个，沿路看呀，比多哩，七点不为家路没呀呗，忙嘞不为家啦呗。哎，路所以喏，苦路大，苦皮大呗，属于违反米路呗。阿嘎当生呢，阿有爸爹嘛？地罗阿有爸违背哈，阿有爸干皮皮呢，俺妈皮大乌地大包。阿有爸违背哈，阿嘎当年少爷的那爹妈不顾娘妈皮大熟了，姑姑姑俺皮哈，阿有爸爹妈皮路地大嘞。阿有爸爹妈皮哈，俺妈皮路家把拉路来皮大嘞。把皮路来熟了，猪肉干五包嘛，皮蛋熟了，米包嘛，皮蛋阿个白路皮嘛来路呗。这包的阿路啊，皮泥嘛肉，没皮路白皮嘛来。标价都里低啊，这包的阿么好打呗。那这包的阿的米阿里，阿有把皮嘛屁股干过边嘞。阿有把皮嘛嘛为土炒米，没洗乌路呗。那是为土拿为土，那扛为土下为土，锅为土那龙为土路呗。我妈片为土炒牛肉龙西兰熟了，俺个阿有爸爹妈片路也把南路片拉的，阿有爸爹妈妈他瑞个这个没西兰瑞拉堆积的，爹妈熟了得的话哈得西兰得没拉，堆盆伢拉路得没熟人得的话路嘛没丢伢啦，得的话个路得西北坡，得西熟人不稳钱没够伢路的，单路走多路。但没个啥，不稳钱没米过压力没，没别别死家啦。但是得的话个，不稳钱没米过压力没死着啦，安乐没。不稳钱米过嘞多个，不稳钱我就表，就表没下啦，就撇没下啦。第五都是嘛，不稳钱我快递嘞我处理死下啦呗。第六，俺有把爹妈瑞啊，得死为主咯。不稳钱是个，米为是啊，米为是啊，红红第五我处没把路。去把啦，出得路，出得的路，地大个，没把路路标啦，没好开，地大慢慢慢慢快难难的出得啦吧呗。地罗俺妈地屋住的西北面，一大瑞个地的保温井瑞个快得路啦。地罗所以地地瑞个俺妈阿有把爹妈去打没干过奶妈不，闹得牛奶奶干过遍地的。奶奶在的话个，奶奶在的话我们面目，奶奶在的话个说，奶奶在的话我第六亚人输了呗。啊，公阿个奶奶在的话，阿有爸爹妈输了，都称奶奶在的话女的个，叔爸爹妈输了我第六啦。干嘛那地方干嘛阿爸呀在的话第六哥们撇不打的我第六啦路呗。干过深圳嘛搬台我第，大瑞哥变深圳那卡，大瑞哈干俺皮鞋的压力输了，干瑞哥深圳米嘞。大瑞哥第六压了波，第六俺皮哈没皮奶奶皮好不输啊，第六压嘞。阿里路第六了，阿里得的话哩，我没深圳米路没第六输了，苦路深圳几嘞卡，俺阿里要不路大没好赔。阿里要你啊，我对呀了哈，表表子呀没好赔，南瑞米的路第六了呗。我人们啊，地皮本来嘛么好开，我本来哈里也皮薄的，我打的那房子的东啊，打的那房子皮的，我本来我是也他妈就比阿比打的那房子宽皮薄糟蹋了的，这里是个啥？但打了我打都卡多，莫是那他呀，百分之也是米路耶。这个让我的都卡你的人那你本那的第四个里亚他百分之也是米路的。阿库路尼亚拉个阿尤巴苏罗，伊拉莫好得三尼亚里个罗吉瑞呗。阿亚尼拉个罗吉个出业撇的罗古德拉莫好打，罗古德拉个丹尼亚出来，罗吉个丹尼亚里来，迪罗没蒂努那撇打呗。迪达的那帮在打个丹尼亚出布，迪达的那帮打路打个丹尼亚里乌苏罗，几月真的路内阿个的长期撇尼亚呗。多嘛嘞？月子当六步转，第六个六步什么六个？你呀六步六千来拉路，身体嘛脏脏不撇脱拉嘞。这边没你呀六个白哈路没对不？白哈撇得路标对不？白你呀妈妈没对不？第六没六陪你呀妈啦，这里路嘞白撇嘛嘞不？
但是啊，你要表达心里不老实是没对了，你要得要好多啊，不得培养的事的。两个人你帮那套哪样啊？不得培养是无谓，你要得要哪样啊？多样嘛的，培养是要按多不松撇。青年不顾人的面子，穿他路被路妈妈端来妹妹，过家务的培养自家的苦，熬没来。都标注他的一项的把握标啥的。哎，你银行啊，培养我嘞，特别是说你谈嘞，等你走了，哎，你银行也难嘞，我跟你说啦，我靠的，我这样没的，我我没的不，我那唯一我要你读哈，我这样的，我我的啊，别路标嘞是吧呗？哎，你银行里啊，培养啊，都这样没的，无路标啦，路地多啊呗，看病啊，都够多了，得地多啊嘞路呗。地地个里啊，培养地不培养是多呀，蛮好开。培养好的培养的昂路也麻烦，培养好了的我马路等他来呗。这里这个你也得要下也麻烦，路先紧密的。培养是要不个培养的呀，地不对，培养好他怎么样路培养麻烦。多张忙把啥欧忙事的对，顾客们里来不的培养的呀，里来个你也得要对样下边买。你也得要把的培养的国家结果不如先前自己们对来呗。大家说你也得没喜欢下了过门地你也得要下了披露没对了呗。你也得要地别的看嘛了培养好了来哈你也得要披露了自己地了呗。培养没标的语言。你也得要没对了下路啊送个的难度你路下你的看嘛没标的那也得会对了呗。哎呀个培养个都没标了礼物对比那我礼物批打了没标没批打了没标的就批没批了没标批打了没后没批打了没后路了没标路呗。他对呀那个被路嘛没定那些啊这按我呀那呗。把张脸数了大礼物那些啊没标路递给别人没别个呀那礼物是得看都没定那一路批出的。第六批了呢都把张标来拿来。这样哪不如表奶奶这样啊碰击被好了碰击地马包路批出的。也要拿了碰击啥子你的卡碰击里面都没地步。都没好奶奶的培养是啊加压路呗。比如说了地比上不完的设备地路啊培养为这点路看有个路呗。苦了培养啊一来为我都没表不如表的对。按阿电路没收呗。俺阿爹那个过六年的朋友，这个培养好的南博娃在西蜀路呗。这个第二路，俺南博娃培养个都没标五路数了，过六大个八对白嘛没西路不撇多撇多的提呗。他这你看他你看撇多了不？记得白路嘛一地路没要啊，俺欧亚那呗。俺路属于俺路培养八年的嘞，他来没提了呗。人家请教嘛培养是有拉美的都培养表达的但都来没有不表达都不培养啊没啊爸妈没有的有就让拉路变美达呗。没看呀都啊都来的路批了但呢我家了给爷的路谁收多了不。这还女啊都没有生产的啊为路不。培养也有。记得培养我都要变美的。培养也也很这个把有路有路来路呗。这里嘛培养个变标的。路路个哈都看你便宜的。这里都看你我路里个地的路天炸的。都路地的都看哈压抑都看你呗。他说便宜的都看我都路没地家我。他我地上表演没路地的呗。都看别张来地路呗。他说都看张我地上没后路都看别张四股标不一样路的呗。都看你哪里家里都看你哪屋是都看你哪路都看你家里是都看你家没后路是都看你家地上标路也还路打的路撇别的。第六不大一句话他让都看他让都看撇张他让都看你呀他让都看你家输的。第六路的路好标度的。第四个我透支的南国外人的爸妈们在没没得给对马匹打里个慢里呗。第一呢匹没匹对个慢慢打里呗。慢慢路都没标了打里呗。一直路地来的。培养是来不可可。
ဒီလိုဖျားယူကိုတိလာတာဟာဖျားကိုတွေ့တာပဲဖျားကသူ့တပည့်တွေကိုသူ့အယူကိုသိအောင်ဟောပြောနေသူပဲဒီလိုတိတာဟာဖျားကိုတွေ့တာဖြစ်လာတယ်ဒီလိုဖျားရဲ့အယူမျိုးကိုကိုမသိဘူးဖျားကိုတော့ကိုတွေ့ပြီကိုတွေ့တာကိုကိုကကြင်ရမှာပဲအခုကိုကမကြင်မိတာပဲကျင့်နေဆိုတာဖះကသူမပြောဘူးလို့ပြောတဲ့ဟာတွေကိုကိုကလိုက်ပြောနေတာပဲဒါဟာဖះမသိပဲကို့အတိနဲ့ကိုပြောနေတာပဲကိုကသူတပည့်ဖြစ်မှတော့ကို့ဆရာမပြောတာဘူးကိုကယူထားတာဟာကို့ဆရာကိုစော်ကားတာပဲဒီလိုစော်ကားတာဟာသူပြောတဲ့တရားကိုကိုနားလည်လို့မရသူဖြစ်တာပဲဒီတော့သူ့ရဲ့အရိယာတစ္ဆာ၄ပါးဆိုတာကိုသိဖို့အတွက်သူမပြောတာဘူးကိုလည်းမပြောဘူးလို့လိုက်နာမကိုဖြစ်မယ်လို့ဆုံးဖြတ်လိုက်တယ်။ဒီလိုဆုံးဖြတ်တာလဲလွယ်လွယ်နဲ့တော့မရဘူး။ကိုဥပ္ပစ္စေဆရာတွေလည်းရှိတယ်၊တည်င်းသုံးပေါ်တွေလည်းရှိတယ်၊ပစ္စည်းပစ္စယထောက်ပံ့သူတွေလည်းရှိတယ်။ဒီသူတွေကဖျားဒီလိုပြောတာကိုမသိတဲ့သူတွေဖြစ်လို့လား။မသိတဲ့သူတွေဖြစ်လို့လားမသိ။သူတို့ကတော့ပြောနေကြတာပဲ။ဖျားနောက်လိုက်ရင်ကိုတယောက်တည်းမပြောသူဖြစ်နေလိမ့်မလား။ဒီလိုဆိုရင်သူတို့နဲ့ဆန့်ကျင်ဘက်ဖြစ်သွားမလား။ဒီတော့မင်းကနောင်ဘဝတွေမပြောတာဟာမိစ္ဆာဒိဋ္ဌိဖြစ်တယ်။ငါတို့ကတမာဒိဋ္ဌိမင်းနဲ့ငါတို့နဲ့ကအယူချင်းမတူဘူး။ဥပ္ပစေကအယူမတူတဲ့သူငါเจ้าမလာနဲ့။တရင်သုံးဘောတွေကသူတို့နဲ့အယူမတူတဲ့သူကိုတရင်သုံးဘောလို့မမှတ်ချင်ဘူး။ပစ္စည်းထောက်ပံ့သူတွေကသူတို့နဲ့အယူမတူတဲ့သူကိုမထောက်ပံ့ချင်ဘူးလို့အပြောခံရလောက်တယ်။အဲ့ဒီတော့ဖျားမယူတဲ့အယူဆိုပေမဲ့ငါကလိုက်ပြီးမယူလို့ဖြစ်ပါမလား။အဲ့ဒီသူတွေနဲ့ क्वे သွားရင်ငါကအထီးကျန်ဖြစ်သွားလိမ့်မယ်။ဒါလည်းအတော်စဉ်းစားကြည့်ရတယ်။သူတို့နဲ့အဆက်အဆက်မပြတ်အောင်နေသူလား။ဆရာဖြစ်တဲ့ဖခင်နဲ့မပြတ်အောင်နေရမယ်သူလား။ဒါရှင်းသွားတယ်။ဒါသူနဲ့ပြတ်ပြတ်ဖခင်နဲ့မပြတ်အောင်တော့နေရမယ်။ဒီတော့ယူဖို့မယူတော့ဘူး။ဖခင်နဲ့မပြတ်အောင်နေတော့မဲလို့အပြင်းထန်ဆုံးဖြတ်လိုက်ရတယ်။ကံနဲ့ကံရဲ့အကျိုးဒီလိုနေတာတွေပွားများပြီးတဲ့အခါအခက်အခဲတစ်ခုလည်းဖြစ်လာပြန်တယ်။အဲ့ဒါကအကုတုဆိုတာရှိပါမလား။ဘာကြောင့်လဲဆိုတော့ငါတည်ပြီးသွားရင်ငါလုပ်တဲ့အကုတုကနောင်ဘဝမှာဆိုးကျိုးဖြစ်ရမှာတဲ့။နောင်ဘဝကိုမယူတော့အဲ့ဒီဆိုးကျိုးဖြစ်စရာမရှိတော့တာပေါ့။ဒီလိုအကျိုးဖြစ်တာမရှိရင်အကုတုကံကလည်းဘာအဓိပ္ပာယ်ရှိတော့တလဲ။ကုတုကံကလည်းဒီလိုပဲအကျိုးကောင်းပေးစရာမရှိတော့ရင်ကုတုကံကလည်းအတိတ်ပဲမရှိတော့ဘူးပေါ့ဒီလိုဆိုရင်ဒီကံတွေဟာလုတ်စရာတွေမဟုတ်တော့ပဲဖြစ်လိမ့်မလားပေါ့ရှောင်စရာကိုမရှောင်လို့စောင်စရာကိုမစောင်လို့ဖြစ်ပါမလားလို့လည်းပြန်တွေးမိပြန်တယ်ဒါဖြစ်လို့လဲဆိုတော့ရှောင်စရာကံကိုမရှောင်ရင်ကိုယ့်ကိုလူဆိုးလို့မှတ်ကြမှာပေါ့စောင်စရာကံမဆောင်ရင်လည်းကိုယ့်ကိုလူကောင်းလို့ပဲသိပါပဲသိမှာလေလူကောင်းလူဆိုးလို့အတိခံရတာကကိုကောင်းတာဆိုတာဆောင်စရာဆောင်စရာတွေလုတ်လို့ပေါ့ဒီလိုလုတ်တာကလုတ်တုံးကသာရှိပြီးလုတ်ပြီးတဲ့အချိန်မှာမရှိတာဆိုတော့ဘယ်လိုလုတ်ပြီးသိကြမှာလဲဒီလိုသိသူမရှိတာမဟုတ်တာကအထင်ရှားအဲ့ဒါဘာသိတာလဲဆိုးတာလုတ်သူရဲ့လုတ်ပြီးတဲ့အခါမှာလဲဆိုးတဲ့ညင်တွေကတ်နေတာဆိုးတဲ့ရုပ်တွေဖြစ်နေတာလူတွေတွေ့ကြတာပဲကောင်းတဲ့ကံလည်းဒီလိုပဲလှုပ်ပြီးတဲ့အခါမှာကောင်းတဲ့ဉာဏ်တွေဖြစ်နေတာကောင်းတဲ့ရုပ်တွေဖြစ်နေတာလူတွေတွေ့ကြတာပဲဒါကြောင့်ဆောင်စရာမဆောင်လို့လည်းမဖြစ်ဘူးရှောင်စရာမရှောင်လို့လည်းမဖြစ်ဘူးအဲ့ဒီသူတို့အတိခံရတာတွေကကံတွေလားကံကလှုပ်ပြီးလို့မရှိဘူးကံတော့မဟုတ်တော့ဘူးပေါ့အဲ့ဒါဘာတွေလဲသူဖြစ်ချင်တယ်လို့ဖြစ်နေတာလားကံမလှုပ်ဖဲနဲ့လည်းဖြစ်နေနိုင်သလားကံလုတ်ဖဲနဲ့မဖြစ်နိုင်တာဆိုတော့အဲ့ဒီအဖြစ်တွေဟာကံကဖြစ်စေတဲ့အဖြစ်တွေဖြစ်လို့ဝိပတ်တွေပေါ့အဲ့ဒီဝိပတ်တွေဟာကံလုတ်တဲ့သူသိပြီးနောင်မှဘယ်လောက်ကြာကြာဖြစ်တဲ့အချိန်ကြာမှဖြစ်တာလို့သိတာဟာမမှန်တော့ဘူးကံရဲ့အကျိုးတကယ်တော့ကောင်းတာလုတ်ပြီးသွားရင်ကောင်းတဲ့ဉာဏ်နဲ့ကောင်းတဲ့ရုပ်တွေဖြစ်တာပဲဉာဏ်ဆိုတာဝိညာဉ်ပဲရုပ်ဆိုတာကိုယ်လက်ဟန်ပံအသွင်ပဲဒီတော့ဟောဒီဝိပတ်တွေဟာကံကြောင့်ဖြစ်တာတွေပဲဒါတွေကိုလူတွေမသိကြဘူး။ဘာကြောင့်မသိတာလဲဆိုတော့အဲ့ဒီစိတ်ဝိညာဉ်တွေလူထဲမှာရှိနေတာကိုမသိနိုင်လို့ပဲ။အဲ့ဒီစိတ်ဝိညာဉ်ကိုလူတွေသိကြရတာကအဲ့ဒီဝိညာဉ်အာယုံပြုစရာအာယုံမရှိလို့အဲ့ဒီဝိညာဉ်ကမနိုးတာကြောင့်အဲ့ဒီဝိညာဉ်ဖြစ်နေတာကိုမသိတာပဲ။မသိပေမဲ့အဲ့ဒီဝိညာဉ်ကတော့လူထဲမှာဖြစ်နေတာပဲ။
အဲ့ဒီဖြစ်နေတဲ့ဝိညာဉ်ကိုအာယုံတစ်ခုခုနဲ့ပေါင်းမိတဲ့အခါကံပြုလုံးကစိတ်တက်မျိုးအဲ့ဒီဝိညာဉ်ကထလာတယ်။အဲ့ဒီအခါမှာဒီဝိညာဉ်ကကံရဲ့ဝိညာဉ်ဖြစ်တယ်ဆိုတာသိတာပဲ။အာယုံနဲ့မတွေ့သေးသမျှကံပြုလုံးကဝိညာဉ်မျိုးနဲ့မတူနေတာပဲ။အာယုံနဲ့တွေ့တဲ့အခါကံပြုလုံးကဝိညာဉ်မျိုးဖြစ်နေတာတူနေတာတွေ့ပြီးအဲ့ဒီဝိညာဉ်ကိုကံလို့တုံးကစိတ်ပြက်ဝိညာဉ်ကိုကိလေသာဝိညာဉ်ပြောရတယ်။အခုအဲ့ဒီတုန်းကအာယုံနဲ့တူတဲ့အာယုံတွေ့တဲ့အခါတိရဲ့ဝိညာဉ်ကလည်းစိတ်ပြက်ဝိညာဉ်ဖြစ်လို့အဲ့ဒါကိလေသာဝိညာဉ်ကိလေသာဝိညာဉ်ဖြစ်ပေမဲ့ဘယ်ကိုနှုတ်နှလုံးဖြစ်ဖြစ်မပါတာကြောင့်ကံတော့မမြောက်ဘူးပေါ့အဲ့ဒီကိလေသာဝိညာဉ်ကကံလောက်တာစီအထိဖြစ်သွားစေတဲ့အခါမှမှလွန်ကျူးတဲ့ဝိညာဉ်ဖြစ်သွားတာဒီလိုဆိုတော့ကိလေသာဝိညာဉ်ကကံကိုဖြစ်စေတယ်ကံဝိညာဉ်ကအိတ်တဲ့ဝိညာဉ်ဖြစ်တဲ့ဝိဘက်ဝိညာဉ်ကိုဖြစ်စေတယ်ဝိဘက်ဝိညာဉ်ကအိတ်နေပေမဲ့အာယုံတစ်ခုနဲ့တွေ့ဆုံနှိုးလိုက်တဲ့အခါထကြွတဲ့ကိလေသာဝိညာဉ်ကိုဖြစ်စေတယ်ထကြွတဲ့ကိလေသာဝိညာဉ်ကကိုယ်နှုတ်နှလုံးလွန်ကျူးတဲ့ကံဝိညာဉ်ကိုဖြစ်စေတာပဲဒီလိုသိလားတန်တရားလေပေါ့ဒီတိဟာကံတိဝိပတ်အတိကိလေသာအတိဒီတိသုံးခုဟာတစ်ခုကိုတစ်ခုဖြစ်စေတယ်အဲ့ဒီဖြစ်တဲ့တစ်ခုကလည်းနောက်အတိတစ်ခုကိုထပ်ဖြစ်စေတယ်အဲ့ဒါကလည်းအစဆုံးဖြစ်တဲ့အတိမျိုးထပ်ဖြစ်စေရယ်ဒါဟာကံဝိပတ်ကိလေသာလဲတာပဲအလေခံရသူဟာသူ့ဟာသူလဲတာကိုရက်မပစ်နိုင်ဘူးအဲ့ဒီလိုမျိုးလိုလဲနေတာတော့သိလာတာပဲဒီလိုလဲတာဟာအလေခံရသူကဖြတ်မပစ်နိုင်ဘူးလေရာတွေကသူ့ဟာသူမထွက်နိုင်ဘူးအဆုံးစမရှိလင်းနေတာဆိုတော့တန်တရားဆိုတာဒါပါလားလို့သိလာတယ်အဲ့ဒီလိုဖြစ်တာကိုအဲ့ဒီကမထွက်နိုင်တဲ့အခါလင်းနေရတဲ့ဒုက္ခဖြစ်တာပေါ့ကိုအဲ့ဒီဒုက္ခဖြစ်နေမှန်းလည်းမသိလင်းနေမှန်းလည်းမသိဘူးလို့သိရကဖះမပြောတဲ့စကားကိုကိုမပြောဘူးလို့ခံယူရကဒီလိုလေပတ်မှုကိုနားလည်လာတာပဲဖះမပြောတဲ့စကားကိုမပြောမှန်းမသိလို့ကိုထင်တယ်လို့ပြောနေကံလည်းမသိအကျိုးဝိပတ်လည်းမသိအကျိုးဝိပတ်နဲ့ကံဆက်ပုံလည်းမသိကိလေသာလည်းမသိကိလေသာနဲ့ဝိပတ်ဆက်ပုံလည်းမသိကိလေသာနဲ့ကံနဲ့ဆက်ပုံလည်းမသိအဲ့ဒီလိုဘာမှမသိတော့ဒီတန်တရားလေနေရကရစ်မှုပြီးမေ့လျော်တာပဲမေ့လျော်တာကဘာတိမှမရှိတာပဲဘာတိမှမရှိတာကတေတာပဲတေတယ်ဆိုတဲ့စကားလုံးနဲ့မတူပဲဒီလိုဖြစ်တော့ဒီလူကသူ့မှာလဲနေတဲ့တန်တရားကလွတ်အောင်လုပ်နိုင်ပါမလားဒါလုံရင်းကဟိုဟာဖြစ်ဟိုဟာဖြစ်ရင်းကတခြားဟာလုပ်အင်းဒါကတော့လူမဟုတ်တဲ့သူပဲဒါဟာငြင်းချမ်းတာလားဒါဟာဆင်းရဲတာလားအဲ့ဒီအတိတိလာတာပေါ့ဒီလိုတိတာဟာဖះဟူဖះတပည့်ဖြစ်ရောက်အောင်ကောင်းကောင်းတိသူဖြစ်လာတာပဲတန်တရားအတိလွဲဖះသာသနာကိုကိုးကွယ်သူအဖြစ်စီးကပ်နေကြသူတွေဟာသူတို့စီမှာတန်တရားအတိဆိုတာမျိုးသိနေတာကရှိခဲ့ကြတယ်။အဲဒါကမမွေးမီဘဝတွေကတည်တဲ့အခါဒီဘဝမွေးလာပြီးဒီဘဝတည်တဲ့အခါနောက်ဘဝတွေစီသွားတယ်ဆိုတာမျိုးကိုတန်တရားလို့သိနေကြသူတွေပဲ။အဲ့ဒီအတိရှိတော့အဲ့ဒီအတိနဲ့လုံးဝခြားနားတဲ့လူပေါ်မှာလေတဲ့ဝတ်သုံးမတန်တရားကိုမသိနေကြတာပဲ။ဒီသာသနာကိုကိုးကွယ်ပေမဲ့ဒီသာသနာရဲ့တန်တရားကိုမသိကြတော့တာပဲ။ဖျားဟောတဲ့တန်တရားဟာအရင်ကသိနေပြီးသားတန်တရားနဲ့ကွဲပြားတာကိုမသိတဲ့အတွက်ဗုဒ္ဓဘုရားရဲ့အရင်ကြဆုံးသုံးမချက်ကိုတစ်ခုတလေမျှမမြင်နိုင်ဖြစ်ကြပြီးဗုဒ္ဓဘုရားပြောတဲ့ဒုက္ခဖြစ်ကြောင်းဒုက္ခညင်းရာနဲ့ဒုက္ခညင်းကြောင်းဗရဏအကြဆုံးဖျားသုံးမချက်ကိုအတိမဝင်နိုင်ကြတော့တာပဲဒီလိုဖြစ်တဲ့အတွက်အားလုံးဟာမျက်စိလဲနေသူလူကိုလာခဲ့တဲ့နေရာလည်းမသိကိုသွားရောက်ရမယ့်နေရာလည်းမသိဖြစ်ပြီးလူပိတာတဲ့အဖြစ်မရောက်နိုင်တော့အောင်ဖြစ်ကြတာပဲလူပိတာသူလူပိတာတယ်ဆိုတာလူဖွဲ့စည်းဝင်ဖြစ်သူပဲလူဖွဲ့စည်းဆိုတာအဖွဲ့စည်းတိုင်းရဲ့ဓမ္မတာတိုင်းအဖွဲ့စည်းစီမင်းရှိတာပဲကိုလူဖွဲ့စည်းဝင်အဖြစ်မတည်သူဟာအဖွဲ့စည်းစီးဆိုတာလဲသူလိုက်နာလို့မရတော့ဘူးပေါ့ဒီတော့သူစိတ်ထဲဖြစ်တယ်လို့သူလို့သူစိတ်ထဲမဖြစ်တာသူမလုပ်တဲ့သူဖြစ်တာပေါ့လူဆိုတာသူ့စိတ်နဲ့ကိုယ်စိတ်ကလည်းလူတိုင်းမတူတာဆိုတော့သူတို့ဘယ်လိုညင်ညွတ်ငြိမ်းချမ်းနိုင်တော့မှာလဲသူ့ဖြစ်ဟာသူဖြစ်ချင်းလို့အဖြစ်ခံနေရတော့တာပေါ့ဒီဖြစ်ဟာအလွန်မလူလားအပ်တဲ့အဖြစ်ပဲဒီဖြစ်ကိုလည်းဘယ်သူညင်းပယ်နိုင်မှာမလဲဖ
培养对的蓝章的。咱那一张古心里木不得培养了一些三不忘古双语的骂的问哪给哪位。上你找的骂送腰的路的爸妈都没找不出来对比一里的骂古一些三一片算哪那就送给哪位。一里看着骂的骂的问这样都得谈你的都得了路里地亚没都漏到路里漏南亚没。都漏了的路里漏了亚没输的地谈古地址的南昌地谷最是一点难给哪位。都没把人是要递给的。地妈没了个没没给呀叫你叫没了。地个地人来南无阿古多没看呀妈输的。路得的话撇淡的阿古弄要打呢。路得的话撇没事的。阿古路得的话来没事。阿古路得的话古撇死的叫来没事。阿古路得的话地拉个撇死的。那撇对了。没事的淡的阿个路得住了没有啊路得的话撇呢。路得的话个人呐撇对了。龙庙的地里没好的地里呗。这里地里哈路得的话撇对西大里呢没西大里叫你呗。阿库老宋不大有撇死的地哈这里叫你没好家的叫你。这里叫你呀个路得的话撇白个撇死没撇死路得的话撇个白马撇死没撇死没好的路得的话有八里撇死没撇死的叫你。路得的话个嘎达不能没好干不能没好。路不顾得的话无嘎达不尼亚勒没比干不尼亚勒没比嘎兰不尼亚勒没比咱们人不尼亚勒没比阿巴人不尼亚勒没比大米不尼亚勒没比我嘎达尼亚勒比的地位。苏鲁拉嘎路哈尼亚嘎的嘎嘛略比北嘎的嘎嘛没比的地位地拉路呗。波罗扬表演路嘛深夜撇的深夜嘎路的比那苦呗。新鲜的人路不好新鲜的路大人路不好新鲜人的新鲜的路大人的路不好撇的撇对路地大呗。新鲜撇的书啊新鲜的疙瘩撇的书啊疙瘩呀白度马书啊你啊我疙瘩疙瘩疙瘩。新鲜路大人的地大呗新鲜的疙瘩路大人疙瘩呀白度马书啊你啊我疙瘩疙瘩疙瘩。也是来表示的地的。不得哈谁个路的地有地路路哪位谁也个大部哈把个撇死了嘞。论住这论住一路论住一撇对撇的给你的干微白对呗。一大瑞啊路不好大瑞大瑞啊将来要路熟的你啊我个大妈撇家大瑞呗。谁也你哪也个大部个来路不好谁也你叫哪位个大部撇的。新鲜人家的疙瘩不敢来路不好新鲜的新鲜品种啊新鲜人家节目疙瘩呗。后头也地哈他们那个路也地有地路弄的地啦对呗。地地哈地都有免死免死来来的工业表示啦呗。免死来都来哈路不疙瘩你啊他的白个啦白骨多白马多呀昂巴人弄的多也弄你家啦呗。这个哈路里免死来的路呗。免死来的书啦天上昂表亚一免死来的啊都得是一地一对路路程没亚的。路没路的哈都古干出的路阿姆西啦呗。地路路阿姆西的哈都也稍微你也没亚的啦呗。这里路没亚的哈都路没地的新耶稣的地的撇呗。地路撇没有的啊路里嘛那对西米啦路路来地来呢。他为没地路没撇啊免死来免死来啦我们票难找票都个不必免死来啦呗。不得不要哈地路免死来啦标不地路地边都呗。地面我不得不要阿彪你家都阿龙是妈得无得要是妈妈免死来标比哥哥哥一定难度没事啦对你呀啦叫。地撇个路苗不地沙我一起标不就咋啦呗。第一笔的沙瑞嘎路里面是列表啊列表没沙叶泥人沙撇的。第六泥人沙叶给别人沙叶都啊沙叶的的女朋友的妈妈好多。他也啦略估计啊没事故沙叶都啊来培养略估啊一直打没好乎。他讲他看到培养人沙叶都啊沙叶的的路里要也列表这撇的属于困路最佳部当门把的泥人逼了把的。新娘那怎么威害的